ကြည့်လာတဲ့အခါကျမှအပေါ်ကြီးကဟိုတေချာမထိနိုင်ဘူးပေါ့လို့ပြောတာလေဖြစ်ချင်တယ်ရှင်ကတော့ကျွန်တော်ရဲ့နေတိုင်းလိုက်ဆိုင်ထဲမှာပါတယ်ပြီးတော့ဂိမ်းဆော့တယ်ပေါ့နော်ကျွန်တော် ဒီတရင်အပြည့်အတိုင်းမှာပဲငယ်တန်းလဲတရင်ထွက်နေရတယ်လေနောက်နေ့ဖေးဆိုအောင်ရင်းလေးမင်္ဂလာဆောင်သွားပြီလို့ပဲဖြစ်နေတဲ့သွားနိုင်တယ်အရင်ကြမ်းမဲ့အချိန်မျိုးရောက်လာတဲ့ခါကျတော့ကြာသွားမှာပေါ့နော်အေးစေးပဲနေချင်တာဆိုတော့ကျွန်တော်ဘွားမှာအေးစေးစေးနဲ့နေရတဲ့လူမျိုးနဲ့ဆိုရင်ကိုကောင်းတာပေါ့ဗျာဘယ်သူနဲ့ပဲကျွန်တော်ကြိုက်ကြိုက်ဘူးဘယ်သူမှမဆိုကျွန်တော်ပြောတာအေးစေးပဲန
เจนีบายอาลองปีตัวได้เฉยมาบ่เนาะเจนปีตัวพี่เองเจียนเนี่ยยีดีบายเนี่ยบางกูเพชรเดียนบอลลัสก็เปียบีกูเองเลยโจเจนีกีบีวันเอลูกองสรุปเดี๋ยวยาดีกูเลยยังปูเราอยู่เจนีตอนนี้ปีกูได้บูบิออนนั่นสร้างมาแล้วแต่อาการเราหลายแต่แต่เช้าบ่เลยกูเองกูดีกูเลสิบ่ได้ช่วยจ่ายเลยกูต้องสั่งดีที่สุดจ่ายดามาตัวเราอะอาเปียจ่ายเปียจ่ายอาเปียแล้วขังมือจ่ายกูกูว่าเจนน้ำมือเอาไปดูยูริชิมเลยกูได้เลยเจ้าพี่ บริเนปัตตาอินโนจันโนยันคาลิจันเพราะฉะนั้นประชาชนคิดเห็นว่าเนาะบริเนปัตตาบริเนปัตตาอินโนจันโนยันคาลิจันเพราะฉะนั้นประชาชนคิดเห็นว่าเนาะบริเนปัตตาบริเนปัตตาอินโนจันโนยันคาลิจันเพราะฉะนั้นประชาชนคิดเห็นว่าเนาะบริเนปัตตาบริเนปัตตาอินโนจันโนยันคาลิจันเพราะฉะนั้นประชาชนคิดเห็นว่าเนาะบริเนปัตตาบริเนปัตตาอินโนจันโนยันคาลิจันเพราะฉะนั้นประชาชนคิดเห็นว่าเนาะบริเนปัตตาบริเนปัตตาอินโนจันโนยันคาลิจันเพราะฉะนั้นประชาชนคิดเห็นว่าเนาะบริเ
ပြီးကြတော့အကိုစိုက်တဲ့တဲမှာပါလားအင်းပန်းဖြေရတာဒီကတော့ကျွန်တော်ပွင့်လင်းပြောရင်အများကြီးတော့ဟိုကျွမ်းကျင်ကြီးကြီးတော့ဥတက်တာပြီးတော့မရှိပါဘူးဆရာနဲ့ကျတော့ပေါ်ရတာဟိုပေါ်ရဆိုဆရာလည်းရေစင်ကျွန်တော်လည်းရေစင်ပြောပါပဲဒီတိုင်းပဲအဲပြီးွားရင်ဟိုကျွန်တော်တို့ပြန်တဲ့ခါကျရင်လည်းစားချက်အောက်ကြပေါ့ဗျာအဲလိုမျိုးလေးဆိုခါလေးတကယ်ချင်းနဲ့တွေ့တဲ့ခါဆိုရင်လည်းဒီလိုပဲ
life sense ma pa le pyo game so le paw no game so le jaw life sense khu le ma ya ya khu pa le paw no pyo ya yin jaw ba ma lo wa ye chin ma so yin jaw facebook le ba yo a myai ma thong pyu pyo le kha le ma facebook ko naw pa yin thong pyet da paw no myai ma thong pyet pyan ba le ဒီကချင်းစော်တယ်ဂိမ်းစော်တယ်အိမ်မနေခါလေးချက်စားတယ်ကိုကူအဲ့လိုမျိုးပဲတကယ်ချင်းနေနဲ့တွေ့ရဲလောက်ပါပဲဟိုအများကြီးတွေ့လို့ရုပ်ရှင်လေးပါလေးကြည့်တယ်လောက်ပဲတွေ့သူအများကြီးတော့မရှိပါဘူးကျွန်တော်ကတော့နောက်ပိုင်းကတော့ဓာတ်ပုံလေးပါရိုက်တဲ့အခါကျရင် themes လေးတွေရိုက်ရတာလေးယူပြီးတော့ကြာတာပေါ့အရင်ကတော့ကျွန်တော်ဓာတ်ပုံတစ်ပုံတင်ပုံမတက်တာလေအားလုံးလည်းသိကြမှာပါကျွန်တော်ပရိသတ်တွေတော့များလည်းသိကြမှာပါ Facebook မှာတင်ပုံမတက်ကြတာအခုကကျွန်တော် themes လေးနဲ့သွားတာပေါ့ဟိုကျွန်တော်ကိုကျွန်တော်လည်းဓာတ်ပုံလေးတင်ဓာတ်ပုံလေးအဲကြောက်ရတဲ့ဟာဆိုတော့နည်းနည်းပုံကိုရိုးလာရတဲ့ခါအဲ့တော့ကျွန်တော် themes လေးပြန်ပြောင်းပြီးတော့လုပ်နေရပါဘူးအဲ့တော့ themes လေးရဲ့ဆိုရင်ဥပမာဆိုကြပါတော့ကျွန်တော် spain စီမယ်ဆိုရင် spain စီရဲ့ themes လေးပေါ့အဲကျွန်တော် gym ဆော့မယ်ဆိုရင် gym ဆော့မယ်ဆိုရင် themes လေးပေါ့အဲခုအဲ့လိုပုံစံမျိုးလေးတွေကိုကျွန်တော်နောက်ပိုင်းတိုင်းဖြစ်ဖို့ရှိပါတယ်ကတော့ကျွန်တော်တို့ဒီ gym shop ပြီးရဲ့အချိန်ကြရင်ဇာအများနဲ့အားပြတာကျွန်တော်အဲ့လိုရေလေးစိမ်ပြီးပေါ့နော်ခါလီပေါ့ဘာလို့လဲဆိုတော့တပတ်ကို2ရက်3ရက်လောက်ရေစိမ်ပြီးပေါ့
ba tu lo ye sai nai na de so a jaw chin ni kaung ne pi twa yin naw ni lo fresh phit de pyan na kha cha yin ne a lo ait lo kaung ne sa lo kaung ne a lo myo le bo sia ro a lo a chan pi da bo a lo chano scanner training ye naw pai ma so yin a lo chi khu ga ni ba le twa twa pyu yin a lo chi ni ba le sai phit de pyan sia le kha le cha yin ba de tu de a ai kha so lai la chano ye ro a yan jwa jwa nyi chin naw a pu da chano ye le twa cha lai naw net twa nai ma da mae khu na byo lo bo sia ko lan a le a lo chi le ba le စိန်ရမယ်ဒီကတော့ဟိုပါဗောဂျာကူစီစိန်တော့ပူကောင်းတော့ဗောဗျာဂျာကူစီကြောက်လည်းပူတာကြောက်တို့များများဂျင်မီမှာဂျာကူစီကန်တဲ့လူရှိတယ်ဘီစီအဲ့လိုကန်းကြီးဟိုကွာကြီးတိုက်လာအဲ့ဒီကွာလာတော့ကျွန်တော်ကကြိုက်တယ်ဒါပေမဲ့ကျွန်တော်ကရေးကြောက်တဲ့ပြဿနာတော့ရှိတယ်ကျွန်တော်ကိုယ်တိုင်ကလည်းရေးလေးပါလေဆိုတော့အဲ့လိုအနက်ကြီးတဲ့တိတ်မသွားရင်ကျွန်တော်ကလည်းနည်းနည်းရေးကိုနည်းနည်းဟိုလိုဘယ်လိုပြောမလဲကျွန်တော်လည်းရိုက်တဲ့ director ဆိုလည်းသိပါတယ်ဆိုရင်လည်းကြောက်တယ်ကြောက်တယ်ဆိုတော့အဲ့လိုပေါ့ဒီကမ်းရေပိုင်းသွားရင်တော့ကျွန်တော်ဥပမာ beach တွေပိုင်းရောက်တဲ့အခါတဲပြူကျွန်းတို့ပေါ့သွားတဲ့အချိန်မျိုးဆိုရင်တော့အဲ့လိုလေတွေပိုင်းနဲ့သွားရတာဆိုတော့လည်းတော့တိရပါဒါပေမဲ့တော့ကျွန် underwater သွားတာတော့ပေါ့ဆိုရင်ကျွန်တော်မသွားဖြစ်ဘူးအဲ့လိုတငင်းချင်းနဲ့သွားရင်တော့မှကျွန်တော်လေရဲ့ဒီမှာစောင်းနေကျွန်တော်ထင်းအောက်ထိ diving မလုပ်ဘူး diving လုပ်တဲ့အခါလေပြောရမယ်ဆိုရင်တော့လုံးနေကြမှာနားဥပရာလို့ပါဖြစ်တယ်ပြောရတယ်အဲ့လိုမျိုးကြီးတယ်ကျွန်တော်လည်းကျွမ်းကျင်မရှိတဲ့အရာဆိုတော့အဲ့လာရောတိတ်အရေးဆုံးပြောတော့မလုပ်ဖြစ်ဆိုတော့ဒါပေမဲ့နောက်ပိုင်းကတော့ကားရိုက်ဖို့ပါတော့အဲ့လိုမျိုးကိုကရေငုပ်ရမယ်လူလူပါလို့မျိုးဖြစ်လာတယ်ဆိုရင်တော့လည်းအဲ့လိုမျိုးကြိုင်တော့လည်း training လုပ်ရမှာပေါ့အဲ့လိုကားကြိုင်အောင်လည်းလုပ်ဖြစ်အောင်လုပ်ရမှာပေါ့နော်ဒါကဟာပေါ့နော်ဒီနေ့ကတော့ဒါ ghost school အနေနဲ့ကျွန်တော်ရိုက်ပြတဲ့သဘောမျိုးဆိုတော့ဟိုချွေးပိုင်းကလည်းအရင်တော့မထွက်ပါဘူးဒါပေမဲ့ချွေးအတန်နေပိုင်းနဲ့အဲ့လိုဟိုပြီးသွားရဲ့ချင်းကြီးတဲ့ဟိုစိန်လိုက်ရတဲ့ဟာတော့တကယ်ပေါ့ကျွန်တော်အမေကတော့မနိုင်ပြောရင်ကျွန်တော်ဘာလို့လို့သူကတော့ဘာမှမပြောတဲ့အမေဆိုတော့လေအဲ့ဒါ pressure အများကြီးတော့မပေးပါဘူးယူယူပါလို့မယူပါဘူးယူနေလို့ပဲမရှိပါဘူးကျွန်တော်အမေကတော့ကျွန်တော်စိတ်တိုင်းကြပဲပေါ့နော်ဟိုယူခြင်းနဲ့ယူလို့ရတယ်မယူခြင်းနဲ့ရတယ်အမေကတော့အဲ့လိုမျိုးလိုက်ပြောလိုက်ပြောတာမျိုးလည်းရှိပါဘူးတိမ်တောင်ပြုရဲဆိုတာလေဒီခုနအရင်ကလည်းအမြဲတမ်းကျွန်တော်ပြောကံပါပဲဗျာနော်ကံဆိုတော့လေဟိုအင်းတော့ကြမ်းမဲ့အချိန်မျိုးရောက်လာတဲ့ခါကျနေကြာသွားမှာပဲပေါ့နော်။သူများကြီးလိုမျိုးတော့အဲ့လိုမျိုးအများကြီးစီစဉ်ပြီးအများကြီးဖြစ်ချက်မှလည်းဖြစ်မှာပေါ့။နောက်နေ့ Facebook မှာအောင်ရင်းလေးမင်္ဂလာဆောင်သွားပြီဆိုတဲ့ဖြစ်နေဖြစ်သွားနိုင်တယ်။အဲဒီလိုမျိုးပေါ့နော်။ဟိုကျွန်တော်ကိုယ်တိုင်ကလည်းဗာမန်းမသိသေးဘူး။ဟိုဒါကတော့ကျွန်တော်ခုနကပြောလို့ကံပေါ်ပါမယ်ဘူးတည်ပါတယ်။နောက်တစ်ခုကကြတော့အင်းတော့ပြုရမယ့်ကံပါလို့အင်းတို့ပြုရမယ်။ဘာသာကိုကြိုက်တဲ့မိန်းကလေးပုံစံတော့တော်တော်များများစိတ်ဝင်စားကြရပေါ့အဲအခြေသတင်းလေးလည်းနည်းနည်းရှိမှသူတို့သူတို့လေးလည်းကြားရတယ်ထွက်တယ်ဆိုပေမဲ့လည်းတတိကျသူတို့မသိကြသေးဘူးဆိုတော့ဘလို့မိန်းကလေးပုံစံမျိုးဆိုလို့သဘောကျတာမျိုးရှိတယ်ပေါ့အဲ့လည်းပြန်လို့ပြန်မိန်းကလေးပုံစံမျိုးကတော့ကျွန်တော်ကတော့အကုန်လုံးသဘောကျပါတယ်ကျွန်တော်ဘာမှကြားရတဲ့ပုံစံမျိုးကမရှိပါဘူးအဓိကတော့အသက်ကြီးတာလည်းနည်းနည်းမဆိုင်ဘူးတက်ငင်ရတယ်လည်းမဆိုင်ဘူးကျွန်တော်လူလက်ပိုင်းတယ်လည်းမဆိုင်ဘူးကျွန်တော်အားလုံးသဘောကျတယ်ဒါမှတစ်ခုပဲစိတ်ထားကောင်းတဲ့လူဆိုပို့ပြီးသဘောကျပါတယ်ကျွန်တော်အဓိကအော်ပတ်စံရှိရမရှိရရင်းကြည့်ပါဦးအဓိကစိတ်ထားကောင်းလို့ပဲနောက်တစ်ခုကကျွန်တော်နဲ့သူနဲ့အဆင်ပြေဖို့လိုတယ်အဲကျွန်တော်လည်းချစ်ဖို့လိုလို့သူလည်းကျွန်တော်လည်းချစ်ဖို့လိုပဲဒါဆိုရပါပြီဟိုကတော့ဘယ်လိုပုံစံမျိုးတော့ကြားလဲဆိုချောချင်းမှလည်းချောမှာပေါ့ဗျာချောရင်လည်းချောမှာပေါ့ဒါတော့ကျွန်တော်ကိုယ်တိုင်လည်းပြောတတ်ဘူးလေနော်ဒါပေမဲ့ခုနကပြောသူလိုဒီကကစိတ်ထားအရေးကြီးတယ်စိတ်ထားကျွန်တော်ရဆန်ရတော့ခုနရှိကြတော့ဒါတယောက်လေးပဲဖြစ်နေတာအမကခြေလေးကပျော်ရွှင်စရာတော့ကောင်းကျွန်တော်ကတော့ဘယ်လိုပြောမလဲဒါကတော့ခြာလိုင်းတော့ပြိသက်တွေလည်းသိကြမှာပါဒါကြီးကတော့အများကြီးလည်းဟိုကျွန်တော်ရအခြေသတင်းကအသိရတိုင်းမှာပဲအများတန်းလည်းဟိုသတင်းကထွက်နေရပဲလေဆိုတော့ဒီကထွက်လာတဲ့ခါကျရင်ပြိသက်တွေသိကြမှာပါဒါမျိုးကျွန်တော်လို့ဝတ်ထားမှလည်းမဟုတ်ဘူးထုတ်ပြန်မှာမဟုတ်ပါဘူးအဲ့
อันนี้รู้เหรอแต่ไม่รู้มิกลิมาตัวจ้าไม่สร้างพี่เปล่าไม่รู้อะไรไม่ใช่พี่อะมีอะไรจนเราโอ้ยว่าบ่เนาะยังเราไปยังโอ้จนเราน้าเลยพี่ก็เจอมาเนาะจนเราเมียจนเราบ้ามาไม่เจอพี่ที่กาจนเราชิบุยี่จีเลยตัวจนเราโอ้จนเราอเมียจนเราเมียนะตัวนี้เนี่ยมาเล่นเปล่ามันเล่นเปล่ากันกว่าด่าเล่นพี่ว่าที่กาจนเราเมียเส้นกิน จนเนี่ยจนเนี่ยตัวเด็กไปกองมาเล่นสูบอ่ะเส้นพี่เด็กสูบเนี่ยมีอะไรเส้นพี่บ้างเลยอารมณ์อยู่ได้พี่อ่ะตัวมาใจยังตัวมาใจยังไม่ใช่จนเราโบราณเลยคุณอาเปียวจนเราลูกเนี่ยอยากจิ้มโซ่เกมโซ่จนเราคุณอาเปียวตัวยุ่งเชิงในจีเอจนเราพี่นี่ว่ายังตัวแค่เด็กน้องไปยังเป็นมาตัวเปียวลูกเล็กบาลีสายเลยครับอีกสิ่งหนึ่งจริงๆคือจนเราบอกมาอีกสิ่งหนึ่งเนี่ยเนี่ยเด็ก ดูนิ้วเนี่ยสวยเนาะกูก้าวหน้าอย่างเอาคุณน่ะเดี๋ยวดูอ่ะยังจะเอาเบรชเชียร์ไปเนี่ยหันดูนิ้วเนี่ยด้วยเนี่ยเดี๋ยวเดี๋ยวเนาะจะเอาเบรชเชียร์ไปยังไงเดี๋ยวถ้ารู้ให้มาเบรชเชียร์ไปยังไงกูอะไรเนี่ยถ้ารู้เสียจิตใจเสียใจเสียใช่ไหมเพราะเราไม่รู้ไม่รู้แบบที่นี่ป่ะสิคุณน่ะจะเอาเบรชเชียร์ป่ะอะไรก็รู้จะรู้ดูเนี่ย เบย์จะน้องใจใจเนาะจะน้องเบย์ก็มาลีเนี่ยเบย์ใจใจเบย์ก็มาลีเนี่ยเบย์ใจใจตาดูมันสุดจะน้องเปลี่ยวได้ไอซีเบย์นี่จะเนี่ยโอ้ยอีซีซีดีเบย์โอ้ยยังไม่พิจารณาเรื่องนี้ดีกว่ายังไม่พิจารณาอีซีเบย์นี่จะเนี่ยดูเบย์จะน้องหิบไปดีกว่าหรอแอร่าดีกว่าล่ะลูกเมย์เนาะแอร่าหรอโอ้ยย้ายหรอดีกว่าเราไม่จ้าบ้าแต่แม่เนี่ยจะน้องใจได้ผมสั่นเลยเนาะแต่แม่เลยได้บริษัทเดียร์ลงในทีมมาบ้าง ดีเวอร์ชันชิพมาส่วนใหญ่ยังคิดอะไรชีด้าไว้หดดำเปลี่ยวอะไรชีด้าแบบตรงนู้นชีด้าส่วนใหญ่ยังไอ้หนอที่กำจัดว่าคุณอาดีกาจัดอะไรจะโน้ตเกี่ยวชิบูหรือเปล่าเนาะจะโน้ตอะไรเกี่ยวชิบูหรือเนาะทุกคนคุณอาศึกษาบ่ศึกษาเก่าบ่ program อุ้งสาวเนี่ยเป็นตัดดีอารมณ์ที่สาวจริงเนี่ยเป็นตัดดีอารมณ์จนเราจิตวิญญาณจะมาให้จนเราไปให้ลูกเด็กได้ก็ต้องเพียงจนเราบอกว่าจนเราในตลาดบอกเลยตัวเดียร์ได้ของกองต้องเพียงเราบอกว่าไม่ที่จะมาเก้าปีที่เซ็นมาท้าพี่เราบอกว่าเราจะโตได้ท้าพี่เนี่ยเป็นตัดดีอารมณ์จิตวิญญาณจะมาให้เป็นตัดดีอารมณ์จะมาอีกที่ใส่ใจมาเลยจ้า